မင်္ဂလာပါခင်ဗျာ VOA TV magazine season ကကြိုဆိုပါတယ် VOA TV season တွေကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00ကနေ9:30ကတည်းကမျက်နေ့9:00ကနေ9:30ကတည်းကတရက်ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်ဒီ season ကို9:00ပိုင်းမှာလည်းပြန်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ကိုရနိုင်ရင် TV magazine season မှာဘာတွေတင်ဆက်ပေးမယ်ဆိုတာကိုအရင်မိတ်ဆက်ပေးကြအောင်လားကောင်းပါပြီဗျာစကိုင်းတိုင်းမုံရွာခရိုင်စလင်းကြီးမြို့နယ်က Latbadaung Mountain ကျင်းနီစီမံကိန်းရပ်ဆိုင်းရေလူမှုစံနှုန်းဖော်ထုတ်ပွဲတွေကျင်းပခဲ့တဲ့အကြောင်းတင်ဆက်ပေးသွားမှာပါ မြန်မာနိုင်ငံရေးပွင့်လင်းလာတာနဲ့မျှလူမှုရေးလုပ်ငန်းတွေအထက်အလျောက်အဆင်ပြေလာပေးမယ်လို့ပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့ရန်ကုန်နိုင်ရေးကူညီမှုအသင်းတာဝန်ကဦးကျော်သူကပြောဆိုလိုက်ပါတယ်။ VOA အန်တီတာဦးသိန်းထိုင်ဦးကရုပ်ရှင်မင်းသားအကယ်ဒမီကျော်သူနဲ့တွေ့ဆုံမေးမြန်းထားတာကိုလည်းရှုစားကြမှာပါရှင်။ဒီလိုမြန်မာနိုင်ငံဆိုင်ရာသတင်းနဲ့တွေ့ဆုံမေးမြန်းခန်းနေအပြင်လက်ပ
Sagaing dai ma Labadaung taung jin ni siman gain chaung le mi song shou mu ri ywa pyaung shwe khan ya ra ri ne pawin nyin pyat si mu ri yin sai ni ya de data gan le tama ri ga ai siman gain yat sai yi taung su san na pya ni ja ba de u saung san na pya tu le tama tacho le a phan khan ga ya ba de ai Labadaung taung jin ni siman gain yat sai yi san na pya bwe a chi ni go daw mo pyu ga pyaw pya pe ma phit ba de bya Sagaing dai mong ywa khyan selin ni myo ne ga Labadaung taung jin ni siman gain yat tan bo twe 6 ကျိမ်မြောက်လူလူအစည်းဝေးဝဲကိုဆယ်တဲရွာမှာပြုလုပ်ခဲ့တဲ့အခါမှာရွာပေါင်း20ချောက်ရွာကိုကိုစားပြုတဲ့ရွာသားသုံးရာကျော်ပါဝင်ပြီးတော့ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။လက်ဘရောင်းတောင်ကျင်းနေစီမံကိန်းလုံးဝရပ်ဆိုင်းရေးတာအလို့ရှိကြောင်းနဲ့ဒီစီမံကိန်းစတင်ရင်ကစလို့နေနာမှုအမျိုးမျိုးဖမ်းဆီးမှုအမျိုးမျိုးကိုကုမ္ပဏီကတာဝန်ယူဖြည့်ရှင်းပေးရမယ်ဆိုတဲ့အချက်2ချက်ကိုပဲတ
တောင်ကြီးကိုလက်ပြောင်းတောင်ကိုလည်းပြန်လိုချင်တယ်မြေတွေကိုလည်းပြန်လိုချင်တယ်သူတို့ရောတာတုံနှစ်ပြီးနှာရောချင်းပေးပြီးပြည့်ပြီသူတို့လောက်ဆရာမလိုတော့စင်းဆရာလည်းမလိုတော့ဒေသခံရွာသားအများစုကတော့မြေရိုးဖလားလောက်ကန်စားတောင်နေတဲ့မြေယာရီဆုံရှုံမှာချင်းတွင်းမြေရဲ့ညဉ့်ညမ်းမှာတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှာတားစင်မြေးဆက်လောက်ကန်စားတောက်ဖို့ခက်ခဲမှာကိုမလိုလားတဲ့အကြောင်းဒီအတွက်နှ
ဒီနေ့ဒီစီရာရာလေးကြောင့်ဂျင်းနီစီမံကိန်းရပ်ဖို့တောင်းဆိုမှုမှာပါဝင်လာကြောင်းစက်တဘာလ၁၀ရက်နေ့ကဖမ်းဆီးခံထားရတဲ့ဆန္ဒပြတဲ့သူစစ်နှစ်ယောက်အဖမ်းခံရပြီးတဲ့နောက်အမျိုးသမီး၉ယောက်ကိုလွှတ်ပေးခဲ့ပေမဲ့ခေါင်းဆောင်အမျိုးသမီး၂ယောက်နဲ့ဩဂတ်စ်လ၃၀ရက်နေ့ကဖမ်းခံထားရတဲ့ကျောင်းသား လွတ်လာသူတယောက်ကပြောပါလေဒီလုံယောက်ဖမ်းထားတဲ့ဟာလည်းလွတ်ပြီးပါပဲမာတို့ကပြန်မှာသူတို့လုံမပြီးမချင်းမာတို့ကတော့မပြန်ဘူးလို့တန်ရင်းခါချထားတာအာနာပိုင်နေဘက်ကလုံချုံရေးတင်းတင်းကြပ်ကြပ်ချထားပြီးရဲရရှိတူကတော့စကိုင်းတိုင်းအာနာပိုင်နေရဲ့သဘောထားကိုပြောပြပါလေဝန်ကြီးချုပ်ရဲ့အစီအမံနဲ့ပေါ့လေဝန်ကြီးချုပ်ကလည်းပဲအေးအေးချမ်းချမ်းနဲ့ဖြစ်စေခြင်းလဲဆိုပြီးပြောတယ်အဲ့ဒါက
ဆစ်တပ်နဲ့လုံနေနေနေရာယူထားတာလေးတွေ့ရပါတယ်လက်ဗရောင်းတောင်ကျင်းနီစီမံကိန်းရပ်တန့်ဖို့တောင်းဆိုနေတာနဲ့ပတ်သက်ပြီးမြမတပြည်လုံးကအကူအညီတွေပေးကြဖို့အတွက်လက်အေကခုနှစ်ထောင်ရှစ်ရာကျော်တင်ဆက်ခံထားရတဲ့ရွာတွေကဒေသခံတွေကတောင်းဆိုနေကြတာဖြစ်ပါတယ်ဒေသခံတွေကတော့လွတ်တော်တွေကပြည်သူလွတ်တော်ကိုယ်စားလှယ်တွေပါတီအဖွဲ့အစည်းတွေအနေနဲ့ဒေသခံလူထုအတွက်တပ်စွမ်းတွေအကူအညီပေး
company တို့က ပူးပေါင်း account ထဲပေါ်နေတာဖြစ်ပါလိမ့်ရှင်။ခုနောက်ဆုံးရတဲ့သတင်းကတော့ Labrador တောင်ကျင်းနီစီမံကိန်းရပ်ဆိုင်းဖို့အတွက်ဥဆောင်ဆန္ဒပြလို့မုံရွာမြို့မှာအပန်းခံထားသူ၃ဦးကိုတော့ဒေသခံတွေရဲ့တောင်းဆိုမှုကြောင့်ပြန်လွှတ်ပေးလိုက်ပြီလို့သိရပါလိမ့်ရှင်။
မြန်မာနိုင်ငံမှာနိုင်ငံရေးအရာပွင့်လင်းလာတဲ့အခြေအနေတွေကြောင့်လူမှုဆောင်ရှာရေးလုပ်ငန်းတွေလုပ်ကြရမှာအရင်ကနေစာရင်ပိုပြီးအဆင်ပြေလာတယ်လို့ဝါရှင်တန်မြို့တော်ကိုရောက်ရှိလာတဲ့နာယေးကူညီမှုအသင်းရန်ကုန်ကဦးကျော်သူကVOA ကိုပြောပါတယ်။ဒါပေမဲ့လည်းအကန့်အသတ်တွေရှိနေစေဖြစ်တယ်လို့လူမှုရေးလုပ်ငန်းတွေပိုပြီးအောင်မြင်ဖို့အတွက်ဆိုရင်ပူးပေါင်းဆောင်ရွက်မှုတွေလိုတယ်လို့လည်းဆ
ကျွန်တော်ဂျေဆုတင်ပါတယ်ခင်ဗျာကျွန်တော်သတိထားမိသလောက်ကိုကျော်သူဒီအမေရိကန်ပြည်တော်စုကိုဒီလာဘိုင်းတွေအတွင်းမှာဒါဒုတိယအကြိမ်လို့ကျွန်တော်သိပါတယ်ဟိုဒုတိယအကြိမ်ဆိုတော့အခုတစ်ခေါက်လာတဲ့ရွေချက်ဘယ်လိုရွေချက်နဲ့ရောက်လာလဲဆိုတာအရှင်းပြပေးပါလားခင်ဗျာအခုဒီနှစ်ထဲမှာပေါ့ကျွန်တော်ဒါဒုတိယအကြိမ်ပေါ့ပထမတစ်အကြိမ်ကတော့ကျွန်တော်ပြည်သူ့ကုန်းကြီးအဖွဲ့ကနေပ
ဒီမြန်မာပြည်သူလူထုနဲ့တွေ့ဖို့ကျွန်တော်လာခဲ့တယ်။ဝဒီဒီချိန်ရတော့ကျွန်တော်တို့ဒီဝါရှင်တန်ဒီစီမှာလုပ်မဲ့ဒီ ဖွဲ့စည်းကိုစားကြတော့လာယူရမှာကျွန်တော်ဆိုရင်ဒါလူမှုရေးအသင်းဖွဲ့ကိုစားကျွန်တော်ဖိတ်ကြတယ်နောက်ကိုမင်းကိုနိုင်ဆိုရင်ဒါចောင်းသားခေါင်းဆောင်အနေနဲ့ဖိတ်ကြတယ်တိုင်းသားခေါင်းဆောင်ဆိုဥက္ကွန်ထုံးနောက်ဒေါက်တာစင်ဒီယာမောင်ရဲ့ကိုအောင်တင်ဒီငါရောက်စုယူရမှာဖြစ်ပါတယ်ကိုကျော်သူတို့ကဒီနာရေးကူညီမှုအသင်းပေါ့နော်နောက်ပြီးတော့ဒီဒုက္ခဆေးကုသရေးစေတနာဝန်ထမ်းဒီအခမဲ့
သိပါတယ်ခင်ဗျာအဲ့တော့တကူကအခုမြန်မာနိုင်ငံမှာနိုင်ငံရေးအရာတစုံတရာအခြေအနေတွေကလွတ်လပ်ပွင့်လင်းလာတဲ့အနေအထားအခင်းကျင်းမျိုးလေးတွေဒီနှစ်ပိုင်းတွေမှာရှိလာတော့ဟိုတုန်းကလည်းစားလို့ရှိရင်ဒီလူမှုစောင့်ရှောက်ရေးလုပ်ငန်းတွေလုပ်တဲ့နေရာမှာကွာခြားချက်တွေဒီအပြောင်းလဲတွေကဒီလူမှုစောင့်ရှောက်ရေးလုပ်ငန်းတွေအပေါ်မှာရိုက်ခတ်မှုရှိပါသလားခင်ဗျာဒီကျွန်တော်တို့နိုင်ငံအစိုးရတဲ့လက်ချက်မှာကျွန်တော်တို့ဒီလူမှုရေးအသင်းအဖွဲ့တွေအတွက်ပထမအဦးဆုံးကျွန်တော်တို့ register မှတ်ပုံတင်ချမှတ်ပုံတင်ချပေးလိုက်တယ်အဲနောက်ပိုင်းကျွန်တော်တို့ဒီကယ်ဆယ်ရေးလုပ်ငန်းတွေလုပ်တဲ့နေရာတွေလည်းအစဉ်တော့ပြည်တယ်သို့တော့ကျွန်တော်တို့ဒီဒုက္ခကုသိုလ်ဖြစ်ဈေးကမ်းဆိုတာကျွန်တော်နိုင်ငံကူညီမှုအသင်းရကမှဖွင့်ထားတယ်အဲဒီဈေးကမ်းအတွက်ဒီမျက်စိခွဲစိတ်ခံပေါ့လေမျက်စိခွဲစိတ်ခံအတွက်ကျွန်တော်ပစ္စည်းတွေမှားထားတယ်ခွဲစိတ်ခံဒီ operation ခံလဲကျွန်တော်တို့အားလုံးအသင့်နေတာဖြစ်နေပြီအဲ့ဒါအခုတည်းကခွဲခွင့်မပြုသေးဘူးဒါအစိုးရတက်လက်ထက်တယ်မှာအဲ့ဒါနှစ်နှစ်လောက်ရှိပါပြီနှစ်နှစ်လောက်မှာအဲ့လိုမျိုးနယ်ရဲ့ကျမ်းမာရေးအရလာစစ်ပြီးတိုင်းကျမ်းမာရေးအရလာစစ်ပြီးဟိုနေပြည်တော်ကနေပြီးတော့ဘဟုကနေပြီးတော့လာစစ်ပြီးတော့မှဘဟုဆုံးဖြတ်ချက်နဲ့ကျွန်တော်တို့ခွင့်ပြုမယ်ဆိုတာအဲ့ဒီတခုတော့နှောင့်နှေးနေတာရှိတယ်ကျန်တဲ့ဘိုင်းနေရာတော့အဆင်ပြေပါတယ်ဟိုကျွန်တော်တို့မှတ်မိသလောက်ဆိုလို့ရှိရင်saffron ဒီရွှေဝါရောင်တန်ခါလှူရှာမှုကာလတုန်းကဆိုလို့ရှိရင်ကိုကျော်သူကိုခေါ်ပြီးတော့စစ်ဆေးတာမျိုးတွေရှိခဲ့ပါလေဒါကတော့နိုင်ငံရေးလှူရှာမှုနဲ့ပတ်သက်လို့ပေါ့နော်ကျန်တဲ့လူမှုရေးလုပ်ငန်းတွေနဲ့ပတ်သက်လို့လည်းဟိုအဟန့်ဓာတ်တွေအဓာစီတွေအစာဦးစောက်ဓာတ်အစာကြုံခဲ့ရတာမျိုးတွေရှိတယ်ဆိုပြီးတော့ကျွန်တော်တို့သတိထားမိခဲ့ပါလေဒီနှစ်ပိုင်းတွေမှာအခုဒီလိုအဓာစီအဟန့်ဓာတ်တွေရောရှိပါရဲ့လားခင်ဗျအဲ့လိုအဓာစီတော့အဟန့်ဓာတ်တော့မရှိတော့ပါဘူးဟိုဒီဆိုရတဲ့လက်ထက်မှာကျွန်တော်တို့ဒီကူညီမှုအပိုင်းနေရာတော့အဆင်ပြေသို့တော့အဲ့လိုကျွန်တော်တို့ဒီမျက်စိခွဲစိတ်ခံကိစ္စပဲပြောရမှာပေါ့ဒီခွဲစိတ်ခံဆိုရင်ဒါအများပြည်သူကိုကျွန်တော်အားလုံးအခမဲ့ကူပေးရတဲ့ကိစ္စကျွန်တော်တို့ကိုကြိုးလုံးဝမပါပါဘူးဒီငွေကြေးနဲ့ကျွန်တော်တို့ကူတာပေးတာမဟုတ်ဘူးအခမဲ့ကူတာပေးတဲ့နေရာမှာတကယ်ကိုမြန်မြန်ဆန်ဆန်တွတ်တွတ်လက်လက်နဲ့ဒီစုံဖြတ်ချက်တခုချပေးဖို့တော့တင့်ပါတယ်လို့ကျွန်တော်ယူဆတယ်ကျန်တဲ့ဂျမ်းမာကြီးဆောင်ရှောက်မှုလုပ်ငန်းတွေမှာရောအဟန့်ဓာတ်တွေကျွမ်းပါလားခင်ဗျာ။ကျန်တဲ့ကျမ်းမာရေးဆောင်ရှောက်မှုမှာတော့ဟိုသိထွေထူးတော့မရှိပါဘူး။ဒါကျွန်တော်တို့ကကျမ်းမာရေးရဒီမျက်စိရယ်၊သွားရယ်၊အရေပြားရယ်၊အယိုးကြောရယ်မိကိုဝင်ဆောင်မိခင်တွေ OG နောက်အရေပြားနောက် physiotherapy နောက်သွေးအဲ့ဒါတွေကျွန်တော်တို့အားလုံးလုပ်တယ်။အဲတချို့ကြတော့တချို့ဆရာဝန်ကြီးတွေကြတော့ဒီကျွန်တော်တို့အသင်းမှာလုပ်တယ်ဆိုရင်ဥမာမီဒီယာမှာပါပါတယ်ဆိုရင်သူတို့ကအဲ့လိုလိုကြောက်စိတ်တရားဝင်ပြီးတော့မီဒီယာမှာပါတဲ့အတွက်ဒီမှာ
ကိုကုသိုလ်ဖြစ်လာမကုပေးတော့ဆရာဝန်ကြီးတချို့လည်းရှိတယ်ဒါတွေကတော့သူအကြောက်တရားတွေလွှမ်းခြုံမှုကိုအခုတည်းကခံရရတာပေါ့လေအမှမှာကျွန်တော်တို့ကဒီကနေငယ်လှူရှာတဲ့ပါတီအဖွဲ့အစည်းလည်းမဟုတ်ဘူးအများပြည်သူတကယ်ကိုကြိုးစုံပြီးကိုကြိုးမဖက်ပဲနဲ့ကျွန်တော်ပေးဆက်နေရတဲ့အဖွဲ့အစည်းပါအဲ့ဒါကိုစိတ်ရှင်းရှင်းစိတ်တန်တန်နဲ့ကျွန်တော်တို့လာပြီးတော့ကုသိုလ်ဖြစ်လာပြီးဝိုင
ဒီစေတနာဝန်ထမ်းဝန်ဆောင်မှုပေးတာတွေအပြင်တခြားဘယ်လိုလုပ်ငန်းမျိုးတွေရောလုပ်ခဲ့မှာတလဲခင်ဗျာကျွန်တော်ဒီနာရေးရဲ့စေကူတာမှုစေကူတာမှုဆိုရင်တရက်ကိုလူနာအယောက်200ကျော်ကျွန်တော်အခမဲ့ကူတာပေးရတယ်နာရေးဆိုရင်တရက်ကိုဒေသုံးသူအားလုံး50 50ဦးနဲ့50ဆယ်ဖြန်းမြကျွန်တော်တချို့ပေးရတယ်အခမဲ့နောက်ပညာရေးကျွန်တော်လုပ်ပါတယ်ပညာရေးဆိုလည်းဒီဟိုစေတန်းပြည်မဲ့ကလေးတွေအတွက်ဘာသ
English are then any, Jinjili Matin any, now computer then a CCI then a DOD then a hospitality then a Tariba General, Logan Sharp, we hear about General, Dari Tinjabiba, journalism, then any like General Piva. Dilo Sidna Winden, Sonshamu, Loganima, Soya, Anavani Bega, Bubong Bow when I'm you, Gunny Bamboo Bill, I'm you or Shiva Lakmia. အဲ့ဒါတော့မရှိပါဘူးမရှိဘူးဆိုတော့ကျွန်တော်တို့ရှိမှဒီတကယ်ကိုပရဟိတစိတ်သက်ရှိတဲ့ဆရာဆရာမတွေတတိပညာရှင်တွေကလာပြီးတော့ကုညီပံပိုးကြတာပါဟိုအစိုးရဘက်ကပံပိုးမှုဆိုတာတော့မရှိပါဘူးတိုးတော့တချို့တန်းတန်းတွေကြတော့ဒီအစိုးရဝန်ထမ်းတွေပေါ့လေဥပမာ SPU ပြည်တွင်းကအလှူရှင်တွေကအဓိကလို့ပြောလို့ရတာခင်ဗျဒီဟာအလှူငွေပုံမှန်သွားနိုင်မှုဆိုတာဒါဒီပြည်တွင်းရောပြည်ပရောမြန်မာပြည်သူလူထုအလှူရှင်တွေရဲ့အလှူငွေနဲ့ကျွန်တော်ရက်တည်ရတာပါဒါကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ကျွန်တော်တို့ပြည်သူပေါ်ပေးဆက်မှုကမှန်ကန်တယ်ဆိုရင်တော့ဒီအလှူငွေကတော့ကျော့သွားမှာမဟုတ်ပါဘူးကျွန်တော်တို့လှုပ်ရက်တွေမှားလာပြီဆိုရင်အများပြည်သူကသိလာရင်တော့ဒါအလှူငွေကကျ
ကျွန်တော်တို့နိုင်ငံရေးအရာအပြောင်းလဲတချို့ဒါစုနေတဲ့ကာလအပြောင်းလဲတချို့ပေါ်လာနေပြီဆိုတဲ့ကာလမှာဒီအောက်ခြေပြည်သူတွေကြားမှာအဓိကပြောင်းလဲတဲ့အရာတို့နဲ့ထိတွေ့မှုအရာဘာတွေကအဓိကကြားတယ်လို့ကိုကျော်သူမြင်ပါတယ်ခင်ဗျအောက်ခြေပြည်သူတွေပါအဓိကကြားတော့ကျွန်တော်မြင်တော့ကျွန်တော်တို့လုံနေတဲ့ကျမ်းမာရေးပညာရေးပါ ကျမ်းမာအတန်းဆွမ်းမှလည်းဒါပညာရေးကပညာသင်ကြားနိုင်မယ်ပညာသင်ကြားနိုင်မှလည်းအတွေးခေါ်ပြီးမြင်ပါမယ်ကျွန်တော်အခုဒီလူမွေးလုံနေတဲ့အများပြည်သူကူညီပံ့ပိုးပေးတဲ့ဥမာဒီပညာရေးပဲဖြစ်ဖြစ်ကျမ်းမာရေးပဲဖြစ်ဖြစ်နောက်သဘာဝဘေးဒါပဲဖြစ်ကျွန်တော်ကူညီမှုတွေဆင်းနေတဲ့အချိန်မှာကျွန်တော်ကိုယ်နဲ့ထိတွေ့ရတဲ့အများပြည်သူတွေကိုဒီအကျင့်စာရိတ္တကိုကျင့်တရားကောင်းမွန်မှုကျွန်တော
ဒီကျွန်တော်တို့နိုင်ငံအစိုးရအသစ်လက်ချက်မှာနိုင်ငံအများဆုံးရောက်မယ်လို့ကျွန်တော်ယူဆတယ်အခုရန်ကုန်နေထွက်လာတဲ့အချိန်မှာရောအဓိကအကူအညီဆောင်ရှောက်ရေးလုပ်ငန်းတွေဘာတွေလုပ်ကြရင်ပေးနေခဲ့ရပါလဲခင်ဗျအခုကျွန်တော်ဒီရေပေးဒုက္ခတွေကျွန်တော်တွားကူညီနေတယ်ပြီးတော့ဒီရခိုင်လူမျိုးရေးပြည်ပကအဲကိစ္စတွေကျွန်တော်တွားကူညီပေးတယ် Now di kecian sebiji tu kah dari kecian sebiji tu kah dari di dijengja tu jangan biru ni walau di nasi masih dia tu kah dari luar itu lo mian ni sahdi, atau jangan nasi pegang ni biar jangan tua biar kuni muda lobi ni, air mana lobi ni mah jangan mian itu mian biru tu soin siari si soin siari sah, walau jadi keliling ni ni. Mereka mili nak keliling ni, mahu ikhlas ni, tukar dari segala. Di keliling ni, tuh penyayi tengah mahu mesiu so, tui ke ada. Tengah nyonya nak mesiu, biar tuh keliling ni kesahabu kesahaja, yau dia mesiu. Kesahaja yau mesiu, tuh tuh bahari kesah ni lah so, pe kesah ni jah, buka suai ni jah. Oh, di pe so lah tuh tuh ni lah di ngengai yue mah dia kesahaja tak ku ni lah. Tengah ni pun dah ada, memang biru dah, jenis dia, pada. Aku nengen nega u, aku lu layak de, nengen nega masih ni de, ni mada yang wen biar, di nengen nega midazu ne bati dua yang lekama, kuat charge di pono, ni mada nengen masih de, biru ni kuat charge di, bahari u tidu ni mibah lekanya. Ni mada biru masih de, ni mada biru ne biru masih ne ni mada biru tu tu a,
มามาတော့အားလုံးအမြင်မှာပါပဲမြန်မာပါပဲတခုပဲကျွန်တော်တိုက်တွန်းခြင်းတာဒါကျွန်တော်တို့အားလုံးစီစီလုံးလုံးညီညွတ်ညွတ်ရှိကြဖို့ကျွန်တော်ဒီတခုပဲတိုက်တွန်းခြင်းပါအားလုံးစီလုံးညီညွတ်မှကျွန်တော်တို့လူရပန်းနိုင်ကိုရောက်မှာပါကျွန်တော်ဆရာတော်ဦးသွန်းမင်္ဂလာဟောတာလာရှိတယ်စွန်ပန်းရုံအောက်မှာလဲပင်းနေတယ်9月တွန်းကြပါတယ်အခုက9月တွန်းတော့တွန်းတယ်ဘက်ပေါင်းစုံကတွန်းနေတော့ဒီလဲပင်းက นี่แต่เนี่ยมาจองอุติเจลายะตะเฉ็ดตะเพ็ดแท้โหจองไว้ตัวมาจองหลูยาปั้นไหนก็ยောက်มาตัวจองอยู่ซ่าโหนาวเมกวนตะคูก็รอดาเราปกโกยเมกวนบ่เลยกูจอตูยกเสียงเปียไม่ย้ายดอกล่ะยกเสียงลงงานนี่เปียไม่ลุดอกล่ะเนี่ยยกเสียงลงงานก็จองไม่ลุจินดอกไม่ลุจินดอกซะจองดีปราหิตะลุ่นนี่ล่ะกูแต่บ้ามาเหมี่ยวลิ้นเจ็ดไม่ใช่เว้ยนะจองลุ่นนี่ล่ะだแม้ดีเหมี่ยวลิ้นเจ็ดไม่ใช่เว้ยเนี่ยอะหญ้าบิดูลุบปีเ
go namejibo, go basan yabo, go ma beta shibo, go bo loala, miavale, miazua, lo, di brahidazua, along son, son of son sabio, loala, loba, a loga, bo, momiata, lo geno, you sa, lo geno ma di yoshi me yalu, geno, namati lana mau, geno, viva, so you knew the byway, geno knew the me yet. สุซองทามูรีจองจองตะนี้ก็ทําให้นั่นๆมันๆซ่าနိုင်มาถ้าจองจองที่ลึกก็ไปเสร็จลงมาป่ะเจตุจองครับโอเคครับเจตุจองครับตอนนี้เราขึ้นซ้อมไว้ตะตั่นอย่างตะเรนล่ะมาตินสักขึ้นมาอเลี้ยงอย่างปะไว้ตะคู่จองตินสักไปเจมาแล้วเปียเป็นไงมาลุเตปะไว้เลยกูยะนายเนี่ยเสียสิมียะยะเรอเลี้ยงล่ะเนียงจียะยะเรอเลี้ยงล่ะมะห่มมาเลยยอใต้ปันปัญญาရှင်တွေကအစမ်းတွင်လာပဲဖြစ်ရမယ်ใต้ปันปัญญาရှင်တွေကြီးပဲမဟုတ်ဘူးဗျာဒီ
Puerto Kugo, Pulanangama, August Lana, Satya Negan in a Sangay and Eti, Jemba Gebare, a layout near Taban Pinaru, Bonsi Muye, think it out of Kupi, Nubina Shinega, Di Pia Wego, Pandila Dava, Di Jango, Kujo, the Inhaga, Tempia, Pivale, Mabia. Dini Pulanangama, Jimbare, Nanganega, Tibane, Leon Pia Wema, Freda, Ayungu, Panza Tora Garo, the stars of the universe, Lu, and me beat Hare. Luin Tai Luyare, Yonzo Mibon Jiriva, Lerbia Gila in all, Libuon and Lotare, Sauji to Kuduva, Tabime, Timibon Jiriga, Pulananga, Nangenaga, they banne Lian Puero Ma Piada Tarava, they banne Nakataya, Ponsi Mugu, Panditare, and Lubina Layaregu, Chishu Vodwe, Jane Chide Luria, Pulananga, Yabanga, Shiham Muro to Kupchede, Toran Yoga Skywego, Le Twajaware, Muro Buhuma. Cherine, Aosia, Gaun and Gangwe and the Kugu, and Nubina Shinaga, Multimedia Net, they may be Nari, Ponsa Pido, Panita Valley. The Limbia Wema Suing, Ponye Dugu, Yoshin Jazate, Tebi, Jobon Dugu, a Sauri Poma, Poang, Lotara, Pibare, Pido Puella Giduriga, Ponye Design Rene, Piaguadigo, CJ, Jomido, Pianayon, Lotava, Delu, the day Bene, Limbia Wego, Sidin Durirega, Deopchede, Shamadra Kanga, Jobare. W czasie czwartej edycji Międzynarodowego Festiwalu Światła Skyway w Toruniu. Słuchajcie, Nengenka Linem Piawema, Sanemiu Kwebi Tesin Piata Tarawa, Pemelu Saujirema, Projecta Ponye Tu Misle Tongune Piata Tavare, Linem Pandiduriga, Yuya Yotu Ponzanui, Tongue Lushani Reponranine, Lachija Pieta Ayumu, Panzaneo, Titwin Tajarava, Daga Lachira Duriga, Linem Piawego, Kuran Wayo Tananalu, Pampi Lelian Biro and Nina Mare. Kupiada Nire, Taven. Limbia Wega, Linimia Piada, Pibare. Nisini die, a tea is and a coopie, Sajawala rega, Jaguar de Coo, Tedwin Piadaware. Dini a tea, Tedwin Pialae, Jaguaro. Jerwin, we watch in Lucore, Jaguabare. Breeding a Nubina Shinue, Pandimu Pide, the Luminarian Exopolis Sure, Jaguamaro. Line, Leon Tetare, don't dammy, and Lien de Coo, Pandi Piada Tarawa. Eridema, Islam Biduga, Pinayago, plus this to Yamida, don't dongo, don't you be Piada Tara Pibare. တထောင်900ကျော်နှစ်ခုနှစ်ကလေးကနိုင်ငံပေါင်း30ရှစ်နိုင်ငံကလူပေါင်း2000ကျော်ဟာလေမှုတ်ပိဒုကပညာရည်နဲ့ဖန်တီးထားတဲ့လက်ရာတွေကိုမြင်မှုခဲ့ကြတာပါ။ဒေါက်တာကင်းစတလာချ်ဘာဂျောဒယ်လီကတ်နဲ့တာကက်ခ်လေပြည့်ပြီးအလင်းနဲ့ရောင်နေတဲ့တစားစင်ထားတဲ့ပြက်ကွက်ကတော့စိတ်ဝင်စားစရာအကောင်းဆုံးတွေကတစ်ခုဖြစ်ပါတယ်။လူမီနေရီယံအက်ဆိုပေါ်လစ်ဆိုတဲ့ပြက်ကွက်မှာကျတော့လေမှ
ဒီလင်းတဲ့သိပ္ပံပြပွဲမှာသုံးဘက်မြင် 3D ကိုအသုံးပြုထားတဲ့ပြောက်ွက်တွေလည်းပါပါတယ်။အဲ့ဒီပြောက်ွက်တွေကိုတော့ဟန်ဂရီနိုင်ငံသားတွေကပြသထားတာပါ။ပြ
ပြည်ကနေနှစ်ကတော့သူတို့အုပ်စုဟာအကောင်းဆုံးတင်ဆောင်မှုစုကိုစုခုနိုင်ခဲ့ပါတယ်ဒီနိုင်ငံတွေကအလင်းရောင်နဲ့သိပ္ပံပြပွဲမှာဟန်ဂေရီ ပိုလန် ချက်သမရနိုင်ငံဗြိတိန်ဘယ်လ်ဂျီယမ်နဲ့ပြင်သစ်နိုင်ငံတို့ကနုပညာရှင်တွေကသူတို့ရဲ့နုပညာဖန်တီးမှုတွေကိုလမ်းတွေနဲ့အဆောက်အဦနေရာတွေပေါ်မှာပြသခဲ့ကြတာဖြစ်ပါတယ်ခင်ဗျာ ကဲခုတော့ထူးထူးခြားခြားသတင်းလေးတွေလည်းပြောပြရအောင်လားဗျာကောင်းပါပြီရှင်ဒီတစ်ပတ်ထဲမြန်မာနဲ့နိုင်ငံတကာကအာယုံဆက်ခဲ့ကြတဲ့သတင်းတွေကိုတင်ဆက်ပေးဖို့စီစဉ်ထားပါတယ်ကိုတန်းညူဦးကကောက်နှုတ်တင်ပြထားပါတယ်ရှင် သမရဦးသိန်းစိန်နဲ့ကုလသမဂ္ဂတွေ့မှုချုပ်ရဲ့ဒီမြန်မာနိုင်ငံဆိုင်ရာထူးချန်ပေးပုဂ္ဂိုလ်ဗီဂျီနန်ဘီယာတို့ဟာစက်တာရီနေ့တုန်းကနေပြည်တော်မှာတွေ့ဆုံခဲ့ကြပြီးတော့ ဒီသမရဦးသိန်းစိန်ရဲ့ကုလသမဂ္ဂခီးစဉ်နဲ့ရခိုင်ပြည်နယ်တွင်းကအခြေအနေစရတွေကိုဆွေးနွေးတိုင်ပင်ခဲ့ကြတယ်လို့နိုင်ငံတော်သမရယုံကနေပြီးတော့သတင်းထုတ်ပြန်ပါတယ် ဦးသိန်းစိန်ဟာကုလသမဂ္ဂရဲ့ထူးထူးညီလာခံမှာမေကွန်ပြောကြားမှဖြစ်တယ်လို့အတွေ့မှုချုပ် Mr. Bangi Moon နဲ့တခြားနိုင်ငံခေါင်းဆောင်တွေနဲ့လည်းတွေ့ဆုံမှဖြစ်ပါတယ်မစ္စတာနမ်ဘီယာဟာ စက်တင်ဘာလ 16 ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ဒီ Peace Center ခေါ်ငြိမ်းချမ်းရေးစင်တာမှာပြုလုပ်မဲ့အလှူရှင်နိုင်ငံများအလို့ယုံဆွေးနွေးပွဲကိုလည်းတယောက်ဖို့ရှိတယ်လို့သမရယုံကနေပြီးတော့ VOA ကိုပြောပါတယ် သမရဦးသိန်းစိန်ဟာဗိုလ်တုံးနေ့မှာ၃ရက်ကြာတုတ်ပြင်ခီးစဉ်ကိုစတင်မှာဖြစ်ပါတယ်။နန်နင်းမြို့မှာကျင်းပမဲ့၉ချိန်မြောက်အာဆီယံတရုတ်ကုန်စည်ပြပွဲကိုတက်ရောက်မယ်လို့လည်းသမရယုံကဆိုပါတယ်။အမေရိကန်သမရဦးဘာမာနဲ့နိုင်ငံကြေးဝန်ကြီးဟီလာရီကလင်တန်တို့ကလီဗျားနိုင်ငံဘန်ဂါဇီမြို့မှာအမေရိကန်တာဝန်လေးဦးသေဆုံးခဲ့ရတဲ့အကြမ်းဖက်မှုအပေါ်မှာပြစ်တင်ရှုတ်ချလိုက်ပါတယ်
ဒီတိုက်ခိုက်မှုကိုစုံစမ်းစစ်ဆေးဖို့အတွက်အမေရိကန်ပြည်တော်စုနဲ့လီဘီယာဆူရီအနီးကပူးပေါင်းဆောင်ရွက်ထားတဲ့ဆိုတဲ့အပျော်ရန်ဗီဒီယိုကိုအင်တာနက်ကနေပြီးတော့ထုတ်လွှင့်ခဲ့တဲ့အပေါ်မှာအမျက်ဒေါသထွက်နေကြတဲ့လူအုပ်ကြီးကဘန်ဂါဇီမြို့မှာရှိတဲ့အမေရိကန်ကောင်စစ်ဝင်ချုပ်ယုံကိုရော့ကန်နဲ့ပစ်ပြီးတော့မိရှုခဲ့ကြလို့အမေရိကန်တန်တမန်တွေသိဆုံးကြရတာဖြစ်ပါတယ် ဒီတိုက်ခိုက်မှုကိုစုံစမ်းစစ်ဆေးဖို့အတွက်အမေရိကန်ပြည်တော်စုနဲ့လီဘီယာဆူရီအနီးကပူးပေါင်းဆောင်ရွက်သွားကြဖို့လဲသဘောတူခဲ့ကြတယ်လို့သမ္မတအင်ပီရိုကနေပြီးတော့ကြေညာခဲ့ပါတယ်။၂၀၁၉ခုနှစ်စက်တင်ဘာလ၁၇ရက်နေ့အကြမ်းဖက်တိုက်ခိုက်ခံခဲ့ရပြီးလူ၃၀၀နီးပါးသေဆုံးခဲ့ရတဲ့စက်တနှစ်မြောက်နှစ်ပတ်လည်အထိမ်းအမှတ်ခန်းနာတွေကိုနယူးယောက်ဝါရှင်တန်နဲ့ပန်ဆယ်ဗေ
ဒီဇင်ဘာလ၂၀ရက်နေ့ကနေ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 
Shin go dia swear su lebare. Grachi Muga, Tejo Sion Dioma, Milo Yangani, Lutama, Nea Chosel Liao, Tisongia Lelu, Pakistan Piawenji, Raman, Malika, Chalariniga, Tipuare. Milo Yare Changu, Songzan Sissini ze Pipare. Tisone to allow Miazugu, Sayo ye, Mirai Kanema, Tugia Pipare. Seoma, you were top of Mishira Jang, Luriga, pay me, Biro, Tisongaja, Alu, Yetapoya, Pioare. Attention, Jane Duriga, Midone, Migoloni, Degani, Luang, Brainbow Degani, Concha, Trapi, Gejawari. Upper Comniga told me iPhone at the Musa iPhone 5 go, Septimala Nasetto Anima Savi, Yon Charo Mawa. iPhone 5 go, 4G Lu Miaga Tijare, Zota Muset, 4th generation, Laka and Phone Kuenebe, don't be a mapiabare. 4G Kuenyaku, Samsung Comniga told the Galaxy S3 appear. A child like iPhone, Musari Male, Leshi, Tom Puni Jaware. Apple Company, iPhone Ziguaha, Samsung Company got to daddy, like I move iPhone, Lau Miyawi may, two Ziguagaro, Kudi Kaima Machinibare. Gaguro, person, then Sabinija, season the cool, Lepia on Avia. Come on, we see. New Pinachin, we abawi, Nangaraga, Timbo, Georgia, Dury, Trin, Toto, Totali, Piopia, Binide, the Dayan, Trinoa season, Let Javavi, Ma Ida Najo got in set Tavarishin. Britain and Cambridge Museum, okay, a poor bala, tapongo, pinte magazine to Kuma, popular the name away. Museum, Mina William, Museum, okay, to Nauga. Malaysia, Mashiri, Muslim, Belida Kugo, Taujaniga, Dwaya, Lepe, Kevari. A shed on Ashabago Yoni, Druz, Nimananga, Malaysia, Muro, Kuala Lumpur, Mashiri, Asia, Kirim, Islam, Wipujang, Dwaya, Kejarawa. Payata, Win, Wayao, the latest Sane, Sila, Panadigo, Chukevari. Islam Badaye, the late tones and I may minimi giga, mostly immutamiri, Kamujong, we young will listen Tagavari.
သူတို့နှစ်ဦးကအေကာဝက်လောက်ကျင်းဝင်တဲ့အဆောက်အုံကြီးထဲမှာလှည့်ပတ်ပြီးတော့ကြီးစုခဲ့တာပါအဲ့အဆောက်အုံကိုထောင်900ခုနှစ်ကဆောက်လုပ်ခဲ့တာဖြစ်ပြီးတော့တောက်ကြနေဆိုရင်လူပေါင်း1000နှစ်ထောင်ကျော်ဝေးပြူနိုင်ပါတယ်နောက်ထပ်ဝေးပြူသူ300အတွင်မြေပြင်နေရာလည်းအပိုရှိပါတယ် တို့ဒီလိုမျိုးအရှိတောင်အားရှာခရီးထွက်နေတဲ့အချိန်မှာပဲမင်းသမီးကိတ်မကြသေးခင်ကပြင်သစ်သွားပြီးတော့အနားယူအပန်းဖြေတဲ့အပေါ်ဗလာဓာတ်ပုံကိုပြင်သစ်ကအကြော်မော်တွေသတင်းအတူထွားရေးလိရှိတဲ့မဂ္ဂဇင်းတစ်စောင်မှာဖော်ပြထားတာပါပြင်သစ်မဂ္ဂဇင်းမှာအခုလိုမျိုးဖော်ပြချက်ကသူ့ရဲ့ကိုရေးကိုယ်တာလွတ်လပ်ခွင့်ကိုချိုးဖောက်ရာရောက်တယ်လို့ဗြိတိန်တော်ဝင်မိသားစုရဲ့ပြောရေးဆိုခွင့်ရှိသ
ဒီနေ့ကတော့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 
Sanya Maha Menjiye, a two cause lay Psipiro, Commissioner Menji Antonio Guterres ne a two, he treasure up Sipari. Syria Nanganga, Beribakari Jow, Anizin Nangan Ridego, Sipi Doka, the Tema Miazwa, Winyan Nirago, and Yanga, I don't cite three times the border as you appear, to Kulumu, he treasure up Sipari. အခုဆိုရင်ယူအန်အေစီအာရဲ့အကူအညီတောင်းခံထားတဲ့ဆီးရီးယားဒုက္ခသည်စုစုပေါင်းအနည်းဆုံး2000ကျော်ရှိသွားပါပြီ။တူရကီနိုင်ငံကလည်းဆီးရီးယားသမ္မတဘက်ရှယ်အယ်အာဆတ်ကိုဆန့်ကျင်ဒေါ်လာနေတာထောက်ခံပြီးတော့ဒုက္ခသည်တွေဝင်ကျင်နိုင်ဝင်လာလို့ရတဲ့တကပ်ဖွင့်ဝါဒါကိုကျင့်သုံးနေတာပါ။သူတို့ကဒုက္ခသည်တွေအတွက်ဒေါ်လာတန်300ကျော်သုံးဆွဲထားပြီးဖြစ်တယ်လို့ဒုက္ခသည်စခန်းအသစ်3ခုက
design panditu designare, pawinjingo matika seyalo panditare away terrigo, Britisha fashion councilma bigere jada riniga bjadwange bari. Oscar Suyamena Colin Fadjezani, Livia Fad Bure Titane, Asabio Losamu de Kuya design did it abjine, Kulumio designarega, Grillo Kawore, pawinjing the hazard abse away terrigo pandike jarawa. But when you go to the city, a witcheriga, fashion led jarre, sura, a kutuye, a sabio losamugani, fashion long and jit kulongo, tituazi jemae, losuari. The designer along a three and nepe ma through Amyamuyani, the designare, so we mele, did a cow through penny yaraga, keke, lupiovari. A two the pin, pesa shire and yamaro, jinwe, simian sikane, and ye tolo tare, pesari, yashi bodre, a keke, pikevari. ပြီးတော့ဖက်ရှင်ဆိုတာအချိန်နဲ့အမျှပြောင်းလဲနေတာရယ်ဒီဂရင်းဖြစ်တဲ့အဝတ်ထည်တွေကိုဖန်တီးထားပြီဆိုကြတဲ့ကရေရှည်ဝတ်စင်လို့ရရမယ်ဆိုတဲ့အတိတ်ပဲလဲစောင့်နေတာကြောင့်အဝတ်အစားတွေခင်းတဲ့အမြဲတမ်းကန့်ညီပြီးတော့ဖက်ရှင်ကျနေဖို့ဘလို့တီထွင်ရမလဲဆိုတာမှလည်းအခက်တွေ့ရပါတယ်ဒီနေ့အတွက်လန်ဒန်ဖက်ရှင်သတင်းပတ်ကပြီးခဲ့တဲ့တောက်ကြာစက်တင်ဘာ14ရက်နေ့မှာစတင်
ဒီဖက်ရှင်သတင်းပတ်မှာပါဝင်ပြသမှာဖြစ်ပါတယ်ရှင်။ Aesthetical Surinamene, Defection, Rimba, Pawin, Piata, Mapse Parish. Did the Rimba TV magazine season out of Loba Vacamia? VOA TV season Rego, Nizim, Yamasa Naji, Menekunanaigani, Kunanai Gretti, the Jay, Yeni Kunanaigani, Kunanai Gretti, the Jay, the Nego, Najay, Tokin, Bini Dava, Shulan Tamijava, the Kamia, Shulan Tamijava, the Shin.